ရန်ကုန်တိုင်းမှာဖျားနာတာတွေအနမ်းမရတာတွေနဲ့ပတ်သက်ပြီးဖုံးဆက်တွေလာတာတွေများတယ်လို့မြို့နယ်ကျန်းမာရေးတာဝန်ရှိသူတွေကပြောဆိုပါတယ်ဒီသတင်းကိုခင်းချင်းကပြောပို့ထားတာပါရန်ကုန်တိုင်းအတွင်းအိမ်မှနေရင်ဖျားနာတာတွေအနံ့ပြောက်တာတွေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းလို့ရမယ်သက်ဆိုင်ရာမြို့နယ်ကျန်းမာရေးဌာနရဲ့တာဝန်ရှိသူတွေရဲ့ဖုန်းနံပါတ်တွေကိုထုတ်ပြန်ထားပါတယ်။အဲဒါကြောင့်အနံ့ပြောက်တဲ့သူတွေဆက်သွယ်လာကြတာများပြီးတခြားယောဂါမရှိဘဲအနံ့ပြောက်တဲ့သူတွေနဲ့ယောဂအခန်းရှိတဲ့သူတွေကိုတော့ခွဲကြပြီးအကြံဉာဏ်ပေးတာတွေနဲ့ဆေးရုံသွားဖို့တိုက်တွန်းတာတွေရှိတယ်လို့ပြောပါတယ်။အဲဒီမှာကျွန်တော်တို့ဖုန်းနံပါတ်လေးတွေတင်လာပေးတယ်ပေါ့နော်။တင်လာပေးတော့အခုဒီအနံ့ပြောက်တွေဆက်သွယ်လာတာရတော့အများကြီးကကျွန်တော်တို့ကြီးမြတ်မျိုးတွေမှာရောကြီးမြတ်မျိုးပေါ်ပါပေါ့နော်ဆက်တယ်လာပြတယ်ဆက်တယ်လာပြတော့တိတ်ပြီးရောဟိုမှာကျွန်တော်တို့ဥမာဟို underlying disease ခေါ်မှာပေါ့ covid ပေါ့တခြားရောဂါမရှိတဲ့လူတွေဆိုရင်ကျွန်တော်တို့ကအကြံဉာဏ်တစ်မျိုးပေးတယ်ပေါ့ဥမာရောဂါရှိတယ်အနံ့လည်းပျောက်တယ်နောက်တော့အနံ့မပြောက်ခင်တော့လည်းသူတို့ဖျားခဲ့ရဆိုလို့ချင်းအတက်လည်းကြီးမယ်ပေါ့နော်အဲ့လိုလူမျိုးတွေကကျွန်တော်တို့ကဒီဆေးရုံဒေကိုသွားဖို့ကျွန်တော်တို့ကတိုက်တော့မယ်အနံ့ပြောက်တာတည်သက်ဆိုရင်အနံ့ပြောက်စင်တာကိုပို့တာရှိပြီးတခြားယောဂါတွေရှိရင်တော့လွှဲစာနဲ့ဆေးရုံကိုပို့ပေးတယ်လို့ပြောပါတယ်။အများစုကတော့ဟိုပေါ့အနံ့ပြောက်တယ်ပေါ့နော်အနံ့ပြောက်တယ်လို့ပြောလိုက်ရင်တော့ကျွန်တော်တို့ရှိမှာကအနံ့ပြောက်တာအပြင်ဘာတွေဖြစ်သေးလဲပေါ့မောလားပေါ့နောက်ပြီးတော့ဖျားလားပေါ့နော်ဝမ်းပြက်ဝမ်းလျှော်တွေဖြစ်လားအော်ပြီးတော့သူ့မှာစေတူစီဂျိုတွေပဲရှိလားအဲ့လိုပဲမိတာပေါ့အနားကြောက်တာပဲတိတန့်ပဲသူညောကတွေပဲလဲမရှိဘူးပေါ့နော်အဲ့ဒါဆိုရင်တို့ကကျွန်တော်အနားကြောက်စင်တာတွေရှိတယ်အနားကြောက်စင်တာမှာကျွန်တော်တိတန့်ထားပေးတယ်ပေါ့နော်အဲ့ဒါအနားကြောက်တိတန့်ပဲပေါ့ခုနကလို့ဖြားတယ်မောတယ်ရောဂါကြီးကြီးများရှိတယ်ဆိုရင်တော့ဆေးရုံကျွန်တော်တို့လွှဲစာနဲ့ပို့ပေးတာလေဖုံးဆက်ပြီးအနံ့ပြောက်တာတွေဖျားနာတာတွေနဲ့ပတ်သက်ပြီးမိတာကတော့တလားလောက်ရှိနေပြီဖြစ်ပြီးကျန်းမာရေးအခြေအနေအရအနံ့ပြောက်စင်တာပို့တာရှိသလို fever clinic သွားခိုင်းတာနဲ့အိမ်မှာပဲ home stay နေခိုင်းတာတွေရှိရလို့ပြောပါရယ်မော်ဒယ်လူနာတွေအနေနဲ့အသက်ကြီးတာနဲ့ယောဂအခန်းရှိရင်ဆေးရုံသွားဖို့တိုက်တွန်းပြီးအသက်ငယ်ပြီးတခြားယောဂအခန်းမရှိဘဲအနည်းချင်းပဲမော့မယ်ဆိုရင်တော့အိမ်မှာပဲနေခိုင်းပြီးညှဉ်းကြက်ချက်အတိုင်းလိုင်းနာဆောင်ရွက်ဖို့အကြံဉာဏ်ပေးတာတွေရှိရလို့ဆိုပါရယ်ကျွန်မခင်ငယ်ညီမ